မိတ်ဆွေတို့ခင်ဗျာအီရန်ဟာတိုက်ခိုက်ခံရပါပြီအခုချိန်မှာပါရှင်ပင်လယ်ကွေ့ရဲ့ဂျိုးတူပုံရိပ်ကိုကြည့်မယ်ဆိုရင်ရေတွေထဲမှာမီးကိုရောင်တမဏီကြီးတွေအများကြီးစုပုံနေတာကိုတွေ့ရပါလိမ့်မယ်ဒါတွေဟာအမေရိကန်ရဲ့လေယာဉ်တင်ဘော်တွေဖြတ်တင်ဘော်တွေနဲ့ကုန်းရည်တွေစစ်စင်ရေးတင်ဘော်တွေပါပဲတာမန်လူတယောက်အတွက်တော့ဒါဟာစစ်ပွဲတစ်ခုရဲ့အစာနေမိတ်ပုံပါပဲကမ္ဘာအင်အားကြီးဆုံးနိုင်ငံဖြစ်တဲ့အမေရိကန်ပြည်ထောင်စုဟာအရှိအလဲပိုင်းကသူ့ရဲ့အနှစ်ရှည်လမြရန်သူဟောင်းအီရန်ကိုနောက်ဆုံးမှာတော့ခြေမုံဟိုပြင်ဆင်နေပြီးတော့ထင်ရပါတယ်စာရွက်ပေါ်မှာဆိုရင်တော့ဒီတိုက်ပွဲကဘလို့မှတင်နေစမနေပါဘူးအမေရိကန်ပြည်ထောင်စုဟာသူ့ရဲ့ကာကွယ်ရေးဘတ်ဂျက်ကိုနောက်ထပ်9နိုင်ငံပေါင်းတာထပ်ပို့သုံးဆွဲပါတယ်သူတို့မှာတိုးဟွာတိုက်လေရင်တွေအတန်ထက်မြန်တဲ့ဒုံးပြန်တွေနဲ့ကမ္ဘာနေရာအနှံ့အပြားဘဲနေရာမဆို48နာရီအတွင်းစစ်တပ်တစ်ခုကိုပို့ဆောင်နိုင်တဲ့ကမ္ဘာလုံးဆိုင်ရာထောက်ပံ့ပို့ဆောင်ရေးကုန်ရည်ကြီးရှိပါတယ်။ theory ကတော့ပန်တဂွန်စစ်ဌာနချုပ်ဟာနေ့လယ်စာမစားခင်မှာတော့တီဟီယန်ရဲ့စစ်ရေးအခြေခံအဆောက်အုံတို့ကိုဖျက်ဆီးပြနိုင်ပါတယ်။ဒါပေမဲ့ဝါရှင်တန်မှာပထမကြဲကြဲလောင်းလောင်းမပြောချင်တဲ့ထူးဆန်းတဲ့အဖြစ်မှန်တစ်ခုရှိပါတယ်။ချင်းထောင်မှုတွေကြားပိတ်ဆို့အရေးယူမှုတွေကြား45နှစ်တာပြင်းထန်တဲ့ရန်လိုမှုတွေကြားမှာတော့အမေရိကန်ပြည်ထောင်စုဟာအီရန်ကိုအပြည့်အဝကျူးကျော်ဖို့ပယ်တော့မှမလုပ်ခဲ့ပါဘူး။အိန္ဒိယချင်းအီရတ်ကိုဆိုရတတပ်အနေငယ်တွင်ကျူးကျော်ခဲ့တယ်။အာဖဂန်နစ္စတန်ကိုဆိုနှစ်20ကြာသိမ်းပိုက်ခဲ့တယ်။ဒါပေမဲ့အီရန်ကတော့ဘယ်သူမှမထီပဲအဲ့ဒီတိုင်းရှိနေဆဲပါပဲ။ဘာကြောင့်လဲဆိုတာနားလည်ဖို့အတွက်မြေပုံပေါ်မှာမြင်နေရတာဟာရိုးရိုးနိုင်ငံတနိုင်ငံနဲ့မဟုတ်ဘူးဆိုတာကိုသဘောပေါက်ရပါလိမ့်မယ်။ဒါဟာတဘာဝကနေစစ်တပ်တွေကိုချေမှုန်းဖို့ဖန်တီးပေးထားတဲ့ပထဝီကုန်းဆိုင်ရာခန့်တက်တစ်ခုပါပဲ။ကဘာပြတ်မလို့အခြေအနေတွေကနေဘလို့ရှင်းထမ်းရမယ်ဆိုတာကိုနှစ်9000ကြာသင်ယူခဲ့တဲ့လူယဉ်ကျေးမှုကြီးတစ်ခုလည်းဖြစ်ပါတယ်။အီရန်ကိုမကျူးကျော်ရတဲ့အကြောင်းရင်းကစိတ်ဆန္ဒမရှိလို့မဟုတ်ပါဘူး။စစ်ရေးစီမံကိန်းရေးဆွဲသူတွေကအီရန်ဟာနောက်ဆုံးပေါ်ထောင်ချောက်တစ်ခုဆိုတာကိုသိထားလို့ပါပဲ။ဒါဟာယောရောပ၊အာရှနဲ့အာဖရိကတိုက်သုံးတိုက်ရဲ့အလဲဘဟုံးမှာတည်ရှိပြီးနိုင်ငံ9နိုင်ငံနဲ့နယ်နိမိတ်ထိပ်ဆံနေတာပြီးကမ္ဘာပေါ်ကအရေးကြီးဆုံးရေကြောင်းလမ်းတွေကိုပါထိန်းချုပ်ထားတဲ့နိုင်ငံတစ်ခုပါ။အီရန်ကိုကျူးကျော်တာဟာစစ်ပွဲတစ်ခုဖြစ်လာမှာမဟုတ်ပါဘူး။ဗီယက်နမ်နဲ့အီရန်မှာဖြစ်ခဲ့တဲ့ပဋိပက္ခတွေကိုစစ်လေ့ကျင့်လေလို့ဖြစ်သွားစေမယ့်ထောက်ပံ့ပို့ဆောင်ရေးဆိုင်ရာကိုအထက်တဲ့ mission တစ်ခုဖြစ်သွားပါလိမ့်မယ်။ဒီကျူးကျော်မှုဘာကြောင့်မဖြစ်နိုင်လဲဆိုတာနားလည်ဖို့အတွက်နိုင်ငံရေးကိုမကြည့်ပဲမြေပြင်အနေအထားတွေကိုကြည့်ရပါမယ်။နိုင်ငံရေးမြေပုံကိုပိတ်လိုက်ပြီးပထဝီအနေအထားကိုကြည့်လိုက်ကြရအောင်။ဘာလို့လဲဆိုတော့ဒီနေရာမှာပဲဘလို့ကျူးကျော်ရေးစီမံကိန်းမဆိုပျက်စီးဆုံးရှုံးသွားလို့ပါပဲ။ဒီဟီရန်ကိုသိမ်းပိုက်ဖို့စီမံနေတဲ့အမေရိကန်စစ်ဗိုလ်ချုပ်တယောက်သားဆိုရင်ချက်ချင်းကြီးပြဿနာကြီးမားနဲ့ရင်ဆိုင်ရပါလိမ့်မယ်။အီရန်ဟာ3ဖက်3တန်ရေကျုံးတွေနဲ့ကာကွယ်ထားတဲ့ခန္ဓာတစ်ခုလိုပါပဲ။နောက်ဖက်မှာဆိုရင် Caspian ပင်လယ်နဲ့ Elbows တောင်တန်းတွေရှိပါတယ်။တောင်ဖက်မှာဆိုရင်ပါရှင်ပင်လယ်ခွေရှိပါတယ်။ဒါပေမဲ့တကယ်ကြောက်စရာကောင်းတာကတော့အနောက်ဖက်ပါ။အနောက်ဖက်နယ်နိမိတ်တရောင်လုံးကန်ယိုတန်းကနေဒူကီနဲ့အီရတ်တတိအကျပြတ်နဲ့သေးကန်တာကြီးတစ်ခုရှိပါတယ်။ဒါတွေဟာရိုးရိုးတောင်ကုန်းတွေမဟုတ်ပါဘူး။ဒါဟာမညီမျှရှုပ်ထွေးပြီးကြောက်တောင်တန်းပြင်ကြီးတစ်ခုဖြစ်ပြီးအီရန်ပြည်တွင်းအတဘာဝတိုင်းကတစ်ခုလိုလှုပ်ဆောင်ပေးပါတယ်။ဒီမြေပြင်မေထားကအရန်ချမ်းတန်ပြီးဖတ်ထန်းဖို့ခက်ခဲလွန်းတာကြောင့်ရာစုပေါင်းများစွာကတည်းကအင်ပါယာကြီးတွေကိုတားဆီးနိုင်ခဲ့ပါတယ်။ဒီလိုကြမ်းတမ်းဆုံးဥပမာတစ်ခုကတော့1980မှာဖြစ်ခဲ့တာပါ။အီရတ်အာဏာရှင်ဆာဒန်ဟူစင်ဟာအီရန်ဒေါ်လာရေးရဲ့ရှုပ်ထွေးမှုတွေကိုကြည့်ပြီးအရေးယူဖို့ဆုံးဖြတ်ခဲ့ပါတယ်။သူဟာရေနံကွယ်လွှမ်းတဲ့ခူစီစတန်ပြည်နယ်ကိုသိမ်းပိုက်ပြီးအီရန်အစိုးရတစ်ကိုချေမှုန်းဖို့ရည်ရွယ်ပြီးကြီးမားတဲ့ကျူးကျော်မှုတစ်ခုကိုစတင်ခဲ့ပါတယ်။ဆာဒန်မှာအင်အားကြီးတဲ့စစ်တပ်ရှိပြီးအာရတ်နိုင်ငံအများစုကလည်းသူ့ကိုထောက်ခံခဲ့ပါတယ်။သူကရတတာကနေငယ်တွင်တီဟီယန်ကိုရောက်လိမ့်မယ်လို့ထင်ခဲ့တယ်။ဒါပေမဲ့သူ့ရဲ့တင်ကားတွေဟာမြေပြင်အနေထားနဲ့ပဲထွေခဲ့ရပါတယ်။အီရတ်စစ်တပ်ဟာဆာဂရော့စ်တောင်တန်းရဲ့တောင်ချီကိုဝင်တိုက်မိပြီးပိတ်မိသွားခဲ့တယ်။သူတို့လှုပ်ရှားလို့မရခဲ့ပဲသူတို့ရဲ့ထောက်ပံ့ရေးလမ်းကြောင်းတွေလည်းပြတ်တောက်သွားခဲ့တယ်။နှစ်ကြာအောင်နေစက်ဒေတာကိုကြော်လွန်ဖို့ရုံခံခဲ့ရပေမဲ့ရန်သူရဲ့ဖိနှိပ်မှုနဲ့ပဲကြုံခဲ့ရပါတယ်။နောက်ဆုံးမှာတော့အီရတ်ကရပ်တန့်ကြုံတာမကအီရတ်တပ်တွေကိုနေစက်တရောင်လုံးပြန်လဲမောင်းထွေးခဲ့ပါတယ်။ဒီသမိုင်းသင်ခန်းစာကအရေးကြီးပါတယ်။အမေရိကန်စစ်တပ်ကကန်ယိုဒန်ကနေတီဟီယန်ကိုတွားကျင်နေဆိုရင်ခြုံခောက်တိုက်ခိုက်တို့အတွက်အကောင်းဆုံးဖြစ်တဲ့ကျင်းမြောက်တဲ့တောင်ကြားလမ်းတွေကနေဖြတ်တန်းသွားရပါလိမ့်မယ်။တောင်ကြားတိုင်းဟာတက်ကွင်းကြီးတွေပါပဲ။တောင်တန်းတွေကိုဖြတ်ကျော်တိုက်ခိုက်နိုင်ခဲ့ရင်တော့လုံခြုံမှာမဟုတ်ပါဘူး။ဟိုဘက်ချင်းမှာကာဗီယာနဲ့လွတ်ဆိုတဲ့ဘေခါတေးခန္ဓာကြီးတွေကစောင့်ကြိုနေပါတယ်။လွတ်တေးခန္ဓာဟာကမ္ဘာပေါ်မှာအပူဆုံးနေရာတွေထဲမှာတစ်ခုဖြစ်ပြီးအပူချိန်80ဒီဂရီစင်တီဂရိတ် Fahrenheit 158ဒီဂရီအထိမှတ်ထားပါတယ်။တောင်တန်းတွေကိုဖြတ်ကျော်တိုက်ခိုက်ပြီးတဲ့နောက်လူသိန်းနဲ့ချီတဲ့တပ်သားတွေတင်ကားတွေနဲ့စီတင်ကားတွေကိုအပူဝီးလုံကျွမ်းနေတဲ့မီးဖိုးတဲ့ဖြတ်တန်းရတယ်လို့မျိုးရွှေ့ဖြောင်းရတာဟာပဲစစ်ဗိုလ်ချုပ်မှစီမံချင်းမှမဟုတ်တဲ့ကြောက်မှတ်ဖွယ်ရအိမ်မဆိုးတစ်ခုပါပဲမြေပြင်တစ်ခွင်းကရန်သူကိုမတိုက်ခိုက်ခင်ပါပဲမြေပြင်နဲ့အရင်တိုက်ခိုက်ခင်နေပါတယ်ဒါပေမဲ့တောင်တွေကပြန်မပတ်ဘူးလူတွေကတော့ပြန်ပတ်ပါတယ်ဒါကကျွန်တော်တို့ကိုအီရန်နဲ့ဒုတိယမြောက်ပြီးတော့ပို့ပြီးအန်ဒီရဲ့များနိုင်တဲ့ကာကွယ်ရေးအလွှာတစ်ခုဖြစ်တဲ့လူဦးရေအနေထားကိုပို့ဆောင်ပေးပါတယ်အီရန်အစိုးရကအာဏာရှင်ဆန်တဲ့အထက်လူတွေကကျူးကျော်မှုကိုကြိုးဆိုနေမယ်လို့အနောက်နိုင်ငံတွေမှာထင်ရောက်ထင်မှားနေတာမျိုးရှိပါတယ်2000ခုနှစ်ကအီရန်လိုမျိုးအခြေအနေတွေမြန်ပြိုလဲသွားမယ်လို့သူတို့ယူဆကြတယ်ဒါပေမဲ့အီရန်ကအီရတ်မဟုတ်ပါဘူးအီရတ်ကဗီဒီဆွဲပေးထားတဲ့ပထဝီကုန်းနယ်နိမိတ်အခြေခံတွေနဲ့ဖွဲ့စည်းထားတဲ့နိုင်ငံတစ်လို့ဖြစ်ပါတယ်အီရန်ကတော့နှစ်ထောင်ပေါင်းများစွာတမိုင်းအစဉ်ရှိပြီးတစုတစည်းတွေဖြစ်တဲ့ကိုယ်ပိုင်လက္ခဏာရှိတဲ့ယဉ်ကျေးမှုနိုင်ငံတော်တစ်ခုပါကျွန်တော်တို့ပြောနေတာလူဦးရေတန်း90နီးပါးရှိတဲ့နိုင်ငံတစ်နိုင်ငံမှာဒါဟာကျွန်တော်တို့ကျူးကျော်တော့ကအီရတ်လူဦးရေရဲ့30ဖြစ်ပါတယ်လူဦးရေအများစုကရှီယာမွတ်စလင်တွေဖြစ်ပြီးတစားတွေဖြစ်တဲ့ဘာသာရေးနဲ့ယဉ်ကျေးမှုဆိုင်ရာလက္ခဏာကိုဖန်တီးပေးထားပါတယ်နိုင်ငံမှာပါရှင်အာဇာရီခတ်ပါလုတ်စားတဲ့လူမျိုးစုံပေါင်းစုံရှိနေပေမဲ့ခိုင်မာတဲ့အမျိုးသားရေးစိတ်ဓာတ်နဲ့ချင်းရွယ်ထားပါတယ်တမိုင်းကကျွန်တော်တို့ကိုအခက်အခါပြထားခဲ့တာကတော့နိုင်ငံခြားအင်အားစုတစ်ခုကအီရန်မြေပေါ်ခြေချလိုက်ပြီးဆိုတာနဲ့ပြည်တွင်းနိုင်ငံရေးကတောက်ကစားတွေပျောက်ကွယ်သွားပြီးလူထုဟာကျူးကျော်သူကိုစတင်ဖို့ကစုကစီတွေဖြစ်သွားတာပါပဲ
1999年မတိုင်ခင်တော့ကအီရန်ဟာတကယ်တမ်းကျတော့အမေရိကန်ပြည်ထောင်စုရဲ့ခင်မင်းရင်းနှီးတဲ့မဟာမိတ်တစ်ခုဖြစ်ခဲ့ပါတယ်သူတို့ကိုတိုက်လေရင်တွေရောင်းချပေးခဲ့တဲ့တန်တမဆက်ဆံရေးတွေလည်းအတော်လေးနှရှင်ခဲ့ပါတယ်ဒါပေမဲ့အစ္စလာမ်တော်လှန်ရေးကနိုင်ငံရဲ့ DNA ကိုပြောင်းလဲဖြစ်ခဲ့ပါတယ်အာယာတိုလာခိုမီနီဟာရှားဘိုရင်ကိုဖြုတ်ချရုံနဲ့မကပဲနိုင်ငံရဲ့ပထဝီနိုင်ငံရေးဆိုင်ရာစိတ်ဓာတ်ကိုပါအပြည့်အဝပြောင်းလဲဖြစ်ခဲ့ပါတယ်သူကအစ္စရေးကိုနံပါတ်1ယောက်ရန်သူအဖြစ်ကျွညာပြီးဆက်ဆံရေးအားလုံးကိုဖျက်တော့ကအမေရိကန်တန်ယုံကိုခုတ်ခံတွင်ထားမှုရဲ့စင်ကေတာအဖြစ်ပြောင်းလဲခဲ့ပါတယ်ဒီအပြောင်းလဲကနိုင်ငံရေးသက်ဆိုင်မဟုတ်ခဲ့ပါဘူးဒါကပတ်ဝန်းကျင်ကအာရပ်ဘိုရင်တွေကိုထိလန့်စေခဲ့ပါတယ်ဒေတာဝင်ကဘိုရင်တွေနဲ့ရှေ့တွေကအီရန်တော်လှန်ရေးကိုသူတို့ရဲ့အာဏာတွေချိန်ထောင်မှုအဖြစ်ရှုရင်ခဲ့ကြပြီးအယူဝါဒကနေစဖြတ်ကျော်ပြန်မှာကိုစိုးရင်ခဲ့ကြပြီးဒီအထီးကျဲမှုကအီရန်ကိုလိုက်လော်ညီမြန်လို့တွင်ထောင်ခဲ့ပါတယ်အနောက်ဘက်မှာဆာဒန်မြောက်ဘက်မှာဆိုဗီယက်တောင်ဘက်မှာရန်လိုတဲ့အာရပ်နိုင်ငံတွေစားတဲ့ရန်သူတွေဝိုင်းနေတဲ့အတွက်အီရန်ဟာတမယူရေးစစ်ပွဲတိုက်ခိုက်ပြီးရှင်းတတ်လို့မရဘူးဆိုတာကိုသဘောပေါက်ခဲ့ပါတယ်သူတို့ဟာအမေရိကန်ဒါမှမဟုတ်အစ္စရေးကိုတင်ကားချင်းတိုက်ပွဲမှာအနိုင်ရနိုင်မှာမဟုတ်ဘူးဆိုတာသိခဲ့ကြတယ်ဒါကြောင့်သူတို့ဟာမတူညီတဲ့စစ်တပ်ပုံစံတစ်ခုကိုတည်ထားဖို့ဆုံးဖြတ်ခဲ့ပါတယ်သူတို့ရဲ့ကာကွယ်ရေးကိုကိုနေလွန်နေတဲ့အပြင်ဖတ်ထိတင်ပို့ဖို့ဆုံးဖြတ်ခဲ့ပါတယ်ဒီနေရာမှာပဲကျူးကျော်မှုအတွက်တွက်ချက်မှုကခက်ခဲတာကနေကဲဘေးဆိုင်တဲ့အခြေအနေအထိပြောင်းလဲသွားပါတော့တယ်အီရန်ဟာလွန်ခဲ့တဲ့နှစ်40ကျော်တွင်သူတို့ခန်းစီဝင်ယုံလို့ခေါ်တဲ့ကွန်ရက်ကြီးတစ်ခုကိုတည်ထောင်ခဲ့ပါတယ်။ဒါဟာအရှေ့အလယ်ပိုင်းတရောင်လုံးပြန်ထန်နေသည့်ရှေ့တန်းကာကွယ်ရေးတိုင်အဖြစ်လှုပ်ဆောင်ဖို့တည်ဆောင်ထားတဲ့ကိုယ်စလုံးတွေအဖြစ်နဲ့လက်နက်အထွေးပြည့်ကွန်ရက်တစ်ခုပါတယ်။အယူဝါဒကရိုးရိုးလေးပါ။အီရန်ကိုတိုက်ချင်ရင်တခြားနိုင်ငံ၄နိုင်ငံကိုအရှင်ဖြတ်တန်းတိုက်ခိုက်ရပါလိမ့်မယ်။လေဘနန်မှာဟက်ဇ်ဘိုလာကစားပါတယ်။ဒါဟာရိုးရိုးလက်နက်အထွေးမဟုတ်ပါဘူး။အစ္စရေးကိုချင်းရွက်ထားတဲ့တုံးပြန်နဲ့တုံးပြန်150ထောင်ကျော်ထပ်ဆင်ထားတဲ့စစ်တပ်တဆိုင်ပြန်အားစုတစ်ခုဖြစ်ပါတယ်။ပြီးတော့ဆီးရီးယားမှာဆိုဖာတီမီယွန်တမရာလိုမျိုးအီရတ်မှာဆိုပတ်တာအထွေးစီလိုမျိုးစစ်ပွဲတွေမှာမထွေပြီးဒီဟီယန်ကိုတစ္ဆာခံတဲ့လက်နက်အထွေးတွေရှိပါတယ်။မကြမီမှာလည်းရင်းနှံမှာဟက်တီတွေပေါ်ပေါက်လာတာကိုကျွန်တော်တို့မြင်တွေ့ခဲ့ပါတယ်ဒီကွန်ရက်ကအီရန်စစ်သားတယောက်မြောက်မှာမချပဲအီရန်ကိုဆွမ်းအားပြနိုင်စေပါတယ်ဒီမဟာဗျူဟာကို2024ရဲ့စာပိုင်းမှာခေါင်းကြီးအကောင့်ထဲဖွေတာကိုကျွန်တော်တို့တွေ့ခဲ့ပါတယ်တင်မာမှုတွေမြင်လာတဲ့အခါရင်းနှံကဟက်တီတွေကစေပေါ်တဲ့ထုံတွေထုံပြီးပင်လယ်ခင်းမှာကွန်ရက်တွိုင်းစင်ဘော်တွေကိုတိုက်ခိုက်ခဲ့ပါတယ်ဒီထုံတွေကတီဆောင်ဖို့ဒေါ်လာ2000လောက်ပဲကုန်ချပါတယ်ဒါတွေကိုဖျက်ချဖို့အတွက်အနောက်တိုင်းရေးသူတွေကဒေါ်လာထန်ကြီးတန်းနဲ့အဆင့်ဖြစ်ဖြစ်တော့ထုံပြန်တွေကိုအနောက်ပြန်တုံရချပါတယ်ဒါဟာအခြေမညီမျှတဲ့အိမ်မဆိုးတွေပါပဲအီရန်ကနေဆက်ကွန်ရက်ကိုပို့ပေးပြီးကိုယ်စလုံးတွေက NDA ကိုယူကအမေရိကန်ကတော့ရေးချောင်းလန်တွေပွင့်နေအောင်ကြိုးစားရင်ငွေကြေးနဲ့အရင်ဆက်တွေကိုတွေးသက်ဆန်တွေကိုအကုန်ခံရပါတယ်တကယ်လို့ဒါကျူးကျော်မှုအစားခဲ့ရင်အဲ့ဒီခွင့်ရကြီးကအဖိဟွာအတွင်ဝါလာပါလိမ့်မယ်ရုပ်တရှင်ဆိုတော့အီရန်နဲ့ဆီးရီးယားကအမေရိကန်စစ်ဆေးခန်းတွေကပြတ်ခတ်ရပါလိမ့်မယ်လေဘနန်ကနေတယ်လာဗီကိုဒုံပြန်တွေမိုးရတဲ့လို့ကြားလာပါလိမ့်မယ်ဆော်ဒီအာရေဗျကရေနံချက်ဆက်တွေကိုရေနံကနေဒုံတွေနဲ့ပတ်မှတ်တိုက်ခိုက်ပါလိမ့်မယ်အီရန်ဟာဒေတာတစ်ခုလုံးကိုဒါစားခံအဖြစ်အောင်မြန်ဖန်ဆီးလာပါတယ်သူတို့ဟာဒီဟီယန်ကိုတိုက်ခိုက်ရင်အရှေ့အလယ်ပိုင်းတစ်ခုလုံးမီလောင်ပြကြသွားမယ်အခြေအနေမျိုးကိုဖန်တီးထားပါတယ်ဒါပေမဲ့အီရန်ရဲ့လက်နက်သားတွေကအဆုံးလက်နက်ကဒုံပြန်ဒါမှမဟုတ်ဒုံမဟုတ်ပါဘူးဒါဟာဟော်မုစ်ရေလက်ကြားလို့ခေါ်တဲ့ကျင်းမြောက်တဲ့ရေလမ်းကြောင်းတစ်ခုပါအီရန်ရဲ့တောင်ဘက်ကမ်းရိုးတန်းအဆက်မှာတည်ရှိပြီးဒီရေလက်ကြားကကမ္ဘာစီးပွားရေးရဲ့အရေးကြီးဆုံးလက်နက်ညွှန်မှတ်တစ်ခုဖြစ်ပါတယ်ကမ္ဘာရေနံစုစုပေါင်းရေ80%နဲ့တဘာဝသားဆွဲစာအဖျားကဒီချင်းမြောက်တဲ့လမ်းကြောင်းကနေတေးဆွင်ပြတ်တန်းသွားပါတယ်အီရန်မြို့တော်ပန်တာအာဘာစာဒီလက်နက်ညွှန်မှတ်ကနေ80ကီလိုမီတာသာဝေးပါတယ်အီရန်ဟာဒီရေပြင်တွေမှာမိုင်းတွေချဖို့နဲ့ကမ်းရိုးတန်းတစ်ယောက်လုံးမှာစစ်ဖြတ်တုံးပြန်တွေတဆင်ဖို့တစများစွာအချိန်ကုန်ခဲ့ပါတယ်အမေရိကန်ပြည်ထောင်စုကကျူးကျော်လာခဲ့ရင်အီရန်ဟာစစ်ရေးတိုက်ပွဲကိုအနိုင်ရဖို့တော့မလိုပါဘူးသူတို့လိုရမှာကရေနံတင်သွင်းပေါ်ချိုးကိုနစ်စင်ပြီးရေလက်ကြားကိုပိတ်ပစ်လိုက်ရုံပါပဲအဲ့လိုဖြစ်လာခဲ့ရင်ကမ္ဘာစီးပွားရေးပြိုလို့လာခဲ့မယ်ရေနံစီယုံတွေကတက်လာရုံဒီမှာကပဲကျွန်တော်တို့မင်းဘူးတွေရဲ့အစဉ်အကြီးကိုအစာမတန်မြင်တန်သွားပါလိမ့်မယ်ဒီအစဉ်ပေါ်မီထူနီရတဲ့ယောရပါနဲ့အာရှစီးပွားရေးတွေကရပ်တန့်သွားလိမ့်မယ်စတော့စီကနေပြိုလဲသွားလိမ့်မယ်ဒါဟာတညာတွင်ချင်းဖြစ်ပေါ်လာမယ်ကမ္ဘာလုံးဆိုင်ရာပျက်စီးမှုအခြေအနေတစ်ခုဖြစ်ပါလိမ့်မယ်ဒါကအီရန်ရဲ့အဆုံးအသားရယူနိုင်မှုပါပဲသူတို့ဟာစပါစီးပွားရေးတွေချိုးဖို့သူတို့လက်ထဲမှာကင်ထားပြီးအထက်ပန်တဲ့ခစားတဲ့လူခစားရဲ့ကျိုးတော့ဖို့ပဲတွေ့ပါပြီဒါဆိုရင်မြေပုံကိုပြန်ကြည့်ကြရအောင်တောင်တွေဒေခန္ဓာတွေတန်တော်များစွာတဲ့လူဦးရေတွေကိုယ်စလုံးကွန်ရက်တွေနဲ့စီးပွားရေးပိတ်ဆို့လိုက်တဲ့ကွန်လုံးကြီးတွေကိုကျွန်တော်တို့တွေ့ရပါတယ်အားလုံးကိုပေါင်းကြည့်လိုက်တဲ့အခါပုံရိပ်ကရှင်းလင်းလာပါတယ်အမေရိကန်ပြည်ထောင်စုကရှီရန်ကိုကျူးကျော်နိုင်ပါတယ်သူတို့ရဲ့စစ်တပ်ကိုဖျက်ဆီးဖို့နျူကလ িয়াস ကေတာတွေကိုပုံလေးတုံးလေးအခြေခံစာအုပ်တွေကိုဖျက်ဆီးဖို့လုပ်ခန့်နေဆွဲလာရှိပါတယ်ဒါပေမဲ့အီရန်ကို